င်္ဂလာပါခင်ဗျာအမေရိကန်ပြည်ထောင်စုဝါရှင်တန် DC အခြေစိုက်တဲ့သုတေသနဌာနတစ်ခုသင့်တန့်တစ်ခုဖြစ်တဲ့ Stimson Center ကနေပြီးတော့ကမ္ဘာ့ကထာပြုတဲ့ webinar discussion တစ်ခုကို NUG အစိုးရသမ္မတရုံပြောရေးဆင်ခွင့်ရှိသူတည်းအနေနဲ့ကျွန်တော်အနေနဲ့တက်ရောက်ဆွေးနွေးခဲ့ပါတယ် speaker 3ယောက်ရှိပါတယ်အဲ speaker 3ယောက်မှာကျွန်တော်အပါအဝင် American ပြည်ထောင်စု USIP ခေါ်တဲ့ US Institute of Peace အဲ့ဒါ Senior Advisor အကြီးတန်းအကြံပေးပုဂ္ဂိုလ် Priscilla Club သူမလည်းရင်ရမြန်မာနိုင်ငံဆိုင်ရာ American ပြည်ထောင်စုတန်ယုံအကြီးကဲတာဝန်ယူခဲ့တဲ့တယောက်ဖြစ်တယ်နောက်ပြီးတော့နိုင်ငံရေးသူတွေတီကိုကျော်ဆန်းလိုင်ကျွန်တော်တို့3ယောက်က Speaker အနေနဲ့ပါဝင်ဆွေးနွေးခဲ့ကြပါတယ် November 8ရက်နေ့ကလုပ်တာဖြစ်ပါတယ်ဒီဆွေးနွေးပွဲအားဆိုရင် Operation 1027နဲ့ပတ်သက်ပြီးတော့ Operation 1027ရဲ့ကြရကြောင်ဒီစစ်အာဏာရှင်စစ်ကောင်စီကိုဘယ်လိုထိရောက်နိုင်လဲဆိုတဲ့ဟာတွေကိုလေ့လာသုံးသပ်တဲ့ဆွေးနွေးပွဲဖြစ်ပါတယ်။ဒီဆွေးနွေးပွဲမှာသူတို့ပြောတာတက်ရောက်တဲ့လူတွေစိတ်ဝင်စားတဲ့လူတွေအင်မတန်များပြားပါတယ်။ဒီဆွေးနွေးပွဲမှာကျွန်တော်တို့အနေနဲ့ Operation 1027ရဲ့ဖြစ်လာပုံအောင်မြင်မှုတွေစစ်တပ်ကဘယ်လိုပြိုကွဲသွားတယ်ဆိုတဲ့ဟာတွေဆွေးနွေးခဲ့ကြတယ်။ကျွန်တော်အနေနဲ့ကတော့ကျွန်တော်တင်ပြသွားတာကတော့ဒီ1027ကဘာပြလဲဆိုတော့ကျွန်တော်တိုင်းသားတွေရဲ့ဒေါ်လာရင်းအင်အားစုတွေရဲ့စီးလုံးညံ့ညို့မှုနောက်ပြီးတော့ကျွန်တော်ရဲ့အင်အားဟိုပြသနိုင်တယ်။တစ်ချိန်တည်းမှာပဲအရင်တော့လူတွေတော်တော်များထင်ခဲ့တဲ့စစ်တပ်ကဘယ်တော့မှပြိုကွဲဘူးဗမာနိုင်ငံမှာအင်အားအကောင်ဆုံးအဖွဲ့အစည်းဆိုတဲ့ဟာစိတ်ဆွဲနေတဲ့လူတွေကိုကြားသားလိုက်တဲ့စစ်တပ်သည်အင်မတမအင်အားချိနဲ့နေတဲ့အဖွဲ့အစည်းတစ်ခုသာဖြစ်တော့တယ်ပြိုကွဲနေပြီဆိုတဲ့ဟာကြားသားနေတယ်ဆိုတဲ့ဟာလည်းကျွန်တော်ထည့်ပြီးပြောပြခဲ့ပါတယ်Now the operation 1027 နဲ့ now ဇက်တိုက်ပေါ်နေတဲ့မြန်မာနိုင်ငံမှာထိုးစစ်တွေပေါ့နော်ဒီချမ်းပြည်နယ်မြောက်ပိုင်းတစ်ခုတည်းတွေမကပါဘူးကချင်ပြည်နယ်စကိုင်းတိုင်းကရင်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းချင်းပြည်နယ်မကွေတိုင်းအစရှိတဲ့နေရာအနှံ့ပြားမှာစစ်ကောင်စီကိုထိုးနှက်ဝိုင်းဝန်းပြီးတော့ပူထွေတိုက်ပွဲတွေဝင်ဖော်ဆောင်နေကြတာဖြစ်ပါတယ်မြို့သိမ်းတိုက်ပွဲတွေအမြောက်မြောက်ဖော်ဆောင်သွားပြီးတော့အခုဆိုရင်မြို့ပေါင်း10မြို့ကျော်သိမ်းပိုက်ထားနိုင်ပြီဖြစ်တယ်ဒီတခိုင်းတိုင်းမှာဆိုရင် calling KI မြို့အဆင့်ရှိတဲ့မြို့ကိုလည်းကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေထိန်းချုပ်အုပ်ချုပ်နိုင်ပြီဖြစ်ပါတယ်။ဒါကဘာပြလဲဆိုတော့ Operation 1027ဟာညီနောင်သုံးဖော်ရဲ့ညင်ညာချက်တည်းမှာပါတယ်။နိုင်ငံရေးဦးတည်ချက်အရေးကြီးတဲ့နိုင်ငံရေးဦးတည်ချက်စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့ဆိုတဲ့နိုင်ငံရေးဦးတည်ချက်နဲ့ဒီ Operation လုပ်တာဖြစ်ပါတယ်။ဒီဟာစစ်စင်ရေးတစ်ခုမဟုတ်ပါဘူး။တာမန်စစ်စင်ရေးတစ်ခုမဟုတ်ပါဘူး။နိုင်ငံရေးကြီးမှန်းချက်နဲ့နိုင်ငံရေးကြီးရဲ့ချက်နဲ့ဆင်နွှဲတဲ့စစ်စင်ရေးဖြစ်ပါတယ်ဒါကဘာလဲဆိုတော့အဓိကမြန်မာနိုင်ငံမှာမြန်မာတိုင်းရင်းသားပြည်သူလူထုတွေအကုန်လုံးလိုချင်တဲ့ဘုံကြီးမှန်းချက်ဖြစ်တဲ့စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့အတွက်စိုက်ပွဲဝင်တဲ့စစ်စင်ရေးဖြစ်တယ်ဒီကျွန်တော်တို့မြန်မာနိုင်ငံမှာစစ်အာဏာရှင်ဒီစစ်ကောင်စီကြောင့်မတည်မငြိမ်မှုတွေဖြစ်နေတယ်အကြမ်းဖက်မှုတွေဖြစ်နေတယ်ဒီစစ်ကောင်စီကြောင့်ဒေနေဇက်ဒေသတွေမှာဒီ international transnational crime တွေ online scam တွေတားဖြတ်လို့ခေါ်တဲ့ online scam တွေဖြစ်နိုင်ငံတကာဟာလူတွေထောင်ပေါင်းတောင်ပေါင်းများစွာတရုတ်နိုင်ငံသားတွေအပါအဝင်ဒီဒုက္ခတွေရောက်ကြတယ်အထိမ့်သိမ်းခံရတယ်လူကုန်ကူးခံရတယ်အစရှိသဖြင့်ဒါကပါလဲဆိုတော့စစ်ကောင်စီရဲ့လုပ်ရက်ကြောင့်မတိမငြိမ်မှုတွေဖြစ်တယ်နိုင်ငံတကာယာစွမှုကြီးတွေဖြစ်စေတယ်ဒါတွေကိုကျွန်တော်တို့ဒီယာစွမှုဂိုင်းတွေကိုနှိမ်နင်းနိုင်ဖို့တရားဥပဒေနဲ့အညီပြန်လည်ပြီးတော့တည်ဆောက်နိုင်ဖို့ရည်ရွယ်ချက်တခုပါလေဒီ Operation 1027 ਨੇ ရည်ရွယ်ချက်တခုဖြစ်တယ်ဒါကြောင့်ဒီ Operation 1027 ਆ ဆိုရင်မြန်မာနိုင်ငံမှာဒီမြန်မာနိုင်ငံရည်ရွယ်အန်ဒီအပြုတ်နေတဲ့အကြမ်းဖက်နေတဲ့မတိမငြိမ်မှုတွေဖော်ဆောင်နေတဲ့အကြမ်းဖက်ဝါဒီစစ်ကောင်စီစစ်အာဏာရှင်စနစ်ကိုဖျက်သိမ်းအများဆုံးအမြင့်ဖြုတ်ပြီးတော့မြန်မာနိုင်ငံကတည်ငြိမ်တဲ့ငြိမ်းချမ်းသာရဝပြောတဲ့အားလုံးသူပါဝင်တဲ့ဒီ Federal Democratic မြန်မာနိုင်ငံတော်အသစ်ကြီးကိုတည်ဆောက်တယ်အားလုံးသူတန်းတူအညီမျှခွင့်ရှိမယ်ကိုကြမ္မာခုဖယ်နေခွင့်ရှိတယ်တရားမျှတမှုရှိမယ်တရားမျှတတဲ့မြန်မာနိုင်ငံတော်တစ်ကြီးကိုတိစောက်ဖို့တဖြစ်တယ်ဒါကြောင့်ဒီတော်လှန်ရေးဒီ operation အောင်မြင်မှုတည်မြန်မာနိုင်ငံအထွက်ငြိမ်းချမ်းသာရဝပြောတဲ့ပြည်တော်စုအထွက်အာမခံချက်သာဖြစ်တယ်စစ်ကောင်စီကသူတို့မှာတွေးသွေးတန်းနဲ့သူတို့တွေအရှုံးတွေပေါ်နေတော့သူတို့တွေစစ်တပ်ကပြိုကွဲနေတဲ့အခါမှာဒါလိန်ညာပြီးတော့ကဘာနဲ့ပြည်သူတို့ကိုလက်ဖျားဖို့ကြိုးစားပြီးတော့သူတို့ပြောနေကြစကားအရင်တော့1962ခုနှစ်ကအာဏာသိမ်းတဲ့အခါမှာပြောဆိုမျိုးဒါတိုင်းပြည်အစိမ့်အဝမှာဖြစ်ဖို့အတွက်ကိုဟွာကဲတင်ရပါတယ်ဆိုတဲ့မဟုတ်မတရားပြောတဲ့ဟာအခုလည်းအဲ့ဒီစကားတုံပြီးတော့သူတို့ကြောင့်တိုင်းပြည်မှာအန္တရာယ်ချနေတော့အဲ့ဒီအန္တရာယ်ကင်းဖို့အတွက်ဒီတော်လှန်ရေးအင်အားစုတွေကညီညီညွတ်ညွတ်နဲ့ပူးတွဲပြီးတော့အာဏာသူတက်ညီတက်ညီ
type one when he jar up yet. Now, Jaswin Moody, Muyasewawa, National Crime is to do. The rule yet, let Ockham, the rule set down there, let kind of the pitter, BGF, Pidu set to one, no need a hardy. Jet Tama, Yanai, Yapotaku, Tanotonai in Azuria, D type well, pause on the jar up Japare. No, you don't like ye, a say pint of pitter, the sissin ye, Omian Bido, Nemana Yama. ဒီစစ်အာဏာရှင်စနစ်အမြန်ဆုံးချုပ်ငြိမ်းပြီးတော့ငြိမ်းချမ်းတရားဝတ်ပြောတဲ့ပြည်တော်စုမြန်မာနိုင်ငံတော်တည်ကြည်ကိုဖက်ဒရယ်နိုင်ငံတော်တည်ကြည်ကိုတည်ထောင်ဖို့အတွက်အရင်သာပြည်သူတွေအားလုံးညီညီညာညာနဲ့အားစိတ်ခွင့်စိတ်လုပ်ခြင်းအဖြစ်အမြန်ဆုံးကျွန်တော်ရဲ့ရည်ရွယ်ချက်ပြည့်မယ်ဆိုတော့ပြောကြားချင်ပါတယ်ခင်ဗျအချမ်းဘတ်စစ်တပ်နဲ့စစ်ကောင်စီသာဖြစ်တယ် ကျွန်တော်တို့တော်လှန်ရေးစစ်စင်ရေးဒီဘာဟုအာမခံချက်ပေးမှလဲဆိုတော့အချမ်းဘတ်ဝါဒီစစ်အာဏာရှင်စနစ်မြန်မာနိုင်ငံကအမြင့်ပြုတ်ပြီးတော့မြန်မာနိုင်ငံမှာငြိမ်းချမ်းတရားဝတ်ပြောတဲ့နိုင်ငံတော်အသစ်အားလုံးသူဒန်းတူညီမျှအခွင့်အရေးရှိစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုရုပ်တီထောင်မဲ့တည်ငြိမ်တဲ့အာမခံချက်ပေးနိုင်တဲ့ပြည်တော်စုဖြစ်ဖို့အတွက်ကျွန်တော်တို့ရဲ့တော်လှန်